ကန္ဓာ၅ပါးကိုရှ िख ိုးပါဤဖုရားဘလောက်ထိအောင်တမျောတည်းလို့ဆိုတော့သမန်းမြက်ဖြားလေးကတ်နေတဲ့စီပေါက်ကလေးတစ်ပေါက်တောင်သူများမပေးဘူးဘူးတဲ့ယုတ်ဒါလောက်ထီအောင်နှမျောတဲ့တတိကျန်ကန်နဲ့ပြတော့တေလဗိန္ဓုမတ်တံလို့ဒီလိုခေါ်ပါတယ်။တမန်းမြေဖြားလေးကတ်နေတဲ့စီပေါက်ကလေးတစ်ပေါက်ကိုညသူများပေးဘူးတဲ့။တတိတော့တတိပဲ။ပြင်းတော့ဒါလောက်နှမျောတဲ့တတိမျိုးချွတ်တို့ဖြူးမျိုးကြီးများရှိသလား။ဟင်ဒါမြင်လာအောင်ပါဝါတရားရီ200ရီ500ရီ။ဟုတ်တယ်လေကြည့်ခုမစ္စရိယတတိနှမျောလိုက်။ဒါလို့ထီအောင်နှမျောတဲ့တထေတရားနာပိဋကကြီးဒီကနေ့တော့ရှင်မင်းထံမှခစားပြီးတော့အပြာရှင်မင်းထံကခစားပြီးပြန်လာလိုက်တာလမ်းမှာလူတယောက်ကပလပူဝခေါ်တဲ့မုံကိုစားနေတာတွေ့ကြတဲ့ပြုတ်ကပလပူဝဆိုတာပါဠိပေါ်ပြမြန်မာလိုပြန်တော့အိုးခင်းပူမုံလို့ခေါ်ပါတယ်ပိဋကကြီးဘာမုံတော့ဩခင်ဘူမုတ်ဆိုတာကျွတ်တို့မုံပြစ်တက်လက်တို့မုံစီကြော်တို့မုံကြာလိတ်တို့မုံတိုင်းချုံတို့မုံလင်မရတို့လို့နေမှာပေါ့ဗျာဟုတ်တယ်မုံလင်မရဆိုတာခင်ဗျားတို့သိကြမှာသိမှာတချို့မြို့ဆိုတော့သိမှာပါလေကျုံမန္တလေးရောက်တော့ကမုံလင်မရဆိုလို့မကြားဘူးလို့မမြင်ဘူးလို့သေချာသွားကြည့်ကျုံနောက်သေချာသွားကြည့်ရကျင်းကြောင်ဖမှန်လို့ရောင်းဒါနောက်ရှိတဲ့ဩခင်ကကျွတ်တို့အခွက်ကလေးခွနခွက်လောက်ရှိအဲ့ဒီအိုးပင်အခွက်ကလေးခွနခွက်နဲ့အဲ့ဒီထဲမုံရီထဲလှုပ်လိုက်တော့ကြက်လို့ကော်ထုတ်လိုက်တဲ့အချိန်ခါမှာဒလောက်ကျွတ်တို့အချမ်းလေးတွေထွက်လာလောက်စားလုံးထချမ်းချမ်းထားတယ်လို့ပေါ့အဲ့ဒီအချမ်းကလေးနှစ်ခုကိုလေအလုံးဖြစ်အောင်ထပ်ရောင်းတာအဲ့ဒါမုံလင်မရကြက်တဖာမှာလှုပ်တဲ့လူတွေမဟုတ်ဘူးနာမနဲ့လိုက်အောင်လေအဲ့ဒီနှစ်ခုထပ်ရောင်းတာမုံလင်မရရေဗျအော်တောက်ကြီးတောက်တဲ့တော့အတော်လုတ်တဲ့လူတွေဟဲ့လို့ကျုပ်အောင်းမင်းမိအဲ့ဒီလိုမုံမျိုးနေမှာပေါ့ဗျာကျန်းကန်နေတော့အိုးကင်းပူမုံလို့ခေါ်ပါတယ်အဲ့ဒီမုံကြီးလူတယောက်စားနေတာမြင်တော့မစ္စရိယတထေစားချင်လိုက်တာဆိုပဲပြိဿကြီးနှခမ်းလေးရှာနဲ့တရဗိုက်ကလေးလက်နဲ့ပို့စားချင်တာငါတထေဆိုတော့လေသူများထံတောင်းစားတထေဆိုတဲ့ဂုံခိတ်ကြီးနဲ့တဲမနှိမ့်လှဘူးအဲအိတ်ထောင်နဲ့ကြည့်လိုက်တော့လေပက်ဆန်တော့အပါသာဝဲစားလားပက်ဆန်ကိုဘာနှမျောဘုံနှမျောဘုံကိုဝန်းတောင်ကိုမတထာတာနော်တထေတော့တထေပဲဗျတောင်းစားလို့လည်းမတော်ဘူးဝဲစားရင်လည်းပက်ဆန်ကုန်မှာပဲဆိုပြီးတော့ကြီးမုံကြီးစားခြင်းနဲ့စိတ်ကနှိမ့်ဆက်ပြီးတော့အိမ်ပြန်အလာညောင်ဆောင်ပေါ်အာရမှောက်ပြီးတွတ်တွတ်နဲ့ညီးတွားနေတာပေါ့လေမုံစားခြင်းနဲ့ယောဂကြီးဖြစ်လို့တထေကတော်ကြီးကအပကတ်လာတယ်တထေကြီးပါတော့ွယ်တော်နေမကောင်းဘူးထင်လေဟေ့ကွယ်ငါနေမကောင်းဘူးကွယ်နေမကောင်းရင်တော်ယောဂပြောလေကြုတ်ခုမယ်မင်းခုလို့မရပါဘူးတဲ့ငါယောဂကလည်းမင်းပြောပြလို့မဖြစ်ပါဘူးတဲ့တထေကြီးကျုပ်တော်လင်းနဲ့မရဆိုပြီးအတူတူနေလာတာတော့သိုးတိုင်မှန်ကောင်းတိုင်မှန်ကျုပ်မှမပြောတော့ဘယ်သူပြောမှာတော့ပြောပါမင်းပြောလို့မဖြစ်ပါဘူးမင်းကသိတ်လက်ခွာတဲ့မိန်းမဒါမှတထေကြီးတော်ကျုပ်မပြောရင်လေပြောစရာအပိုတယောက်ရှိနေပြီမို့လားဟေးမင်းနဲ့ငါနဲ့အနှစ်30လောက်ပေါင်းလာတာမင်းငါဒီလိုမပြောနဲ့ဘယ်အသိမှမရှိဘူးမရှိရင်ပြောရမယ်တထေကြီးရဲ့အမင်းကလက်ဖွာတယ်ကွာကန်ကန်ကန်တထေကြီးတော်နှမျောတာလေလင်းနေမရနေလာတာကြာလှပြီကြုတ်သိပါတယ်လက်မဖွာပါဘူးကန်ပြောစမ်းပါအေးအေးလက်မဖွာဘူးဆိုရင်ငါပြောငါဘရင်ထံကပြန်လာတော့လူတယောက်မုံပြားကြီးစားနေတာတွေ့တော့လေစားရှင်လိုက်တာကွာတထေဆိုတော့တောင်းစားလို့လည်းမတော်ဘူးမဟုတ်လားဟိုအဲ့တော့တောင်းရီထောင်နဲ့ပတ်ဆံမပါဘူးလားပါတော့ပါတာပေါ့ကွာဝယ်စားလိုက်ပြီးရတော့ဩဒီမိမမင်းငါထားတော့မပြောချင်တာဝယ်ကောပတ်စားကုန်မှာပေါ့ဟာ
ဟုတ်တော့ကိုဝန်ကိုဝယ်စားတာများတော့နေကဲကဲကဲဒါပြင်တထည်ကြီးပတ်ဆံကုန်မှာနှစ်မျိုးရင်ပတ်ဆံနဲ့မဝယ်ရဘဲနဲ့အိမ်ကြည့်တဲ့ကအင်းဆံနေသွားတွေထုတ်ပြီးကြုတ်ကြိတ်နေပြီးတော့အဲ့ဒါတရားလုံးစားလောက်အောင်မုံလုံးလိုက်မယ်လေဘုရားကြီးသူဝန်မှာသူမတထားရဲ့တထည်တရားလုံးစားလောက်အောင်ဆိုတော့မျက်ဖြူဆိုင်သွားဟောတထည်ကြီးတော်မှာဖြစ်တာတို့ မင်းလောက်ပြီးဒါကြောင့်မင်းမပြောချင်တာမင်းအလွန်လက်ွားတယ်မိမဟာအရထဲကလူတွေကလူမမာတွေလားသူကိုသူတော်ဒီမုံစားခြင်းနဲ့ယောဂသည်ကြီးပေါ့ဗျာကန်ကန်ကန်တထည်ကြီးတရားလုံးစားလောက်အောင်မကြော်ရရင်ကျွတ်တူတအိမ်ကားလုံးစားလောက်အောင်ကြော်လိုက်မယ်လေဟာအိမ်ကားလူတွေကဘာဖြစ်နေလို့တော့အိမ်ကားလူတွေလည်းမတထားဘူး ကဲတဲ့သေးကြီးတပြင်းတော်နဲ့ကျုံနဲ့လင်မယားနှစ်ယောက်ထဲစားလောက်အောင်ကြော်လိုက်မယ်မင်းကဘာရောကရှိလို့တော့သူကိုယ်သူတော့ယောဂသည်ကြီးမရတော့မတထားဘူးရှူမျိုးကအိမ်တော်မကြသေးတဲ့အမတွေနှစ်မတွေမှားခဲ့မယ်ဟိတထေးပဲကြီးကြီးတက်ဘလောက်ချမ်းသာချမ်းသာဒီလိုသထေးမျိုးများမယူနဲ့တော့ငါတီးကြသေးကုန်မယ်ဟုတ်ကဲ့ကိုမရမှာကိုမတထားပဲနဲ့ เมียจ้อกาเสียดีล่ะกั่นๆๆตะเทดีดาဖြင့်ตอนตะหยอดสาเดจ่อတော့มั้ยลิเอ้ดีโลลุซ้ํามาเอ้ตะหยอดสาจ่อดาพิษะมึงเอ้ออกถะจ่อลุไม่ผิดพูกว่าตะเทเอ้สรแล้วลูวินลูด้วยเมียเดเม็ดน่ะเปียงไต้ซาลุเลยไม่ตอบพูหมูล่ะดาบะดิไม่ตอลุจ้วยเลยงาปิสิกုံมาเอ้ออกถะไม่จ่อเนี่ยตะกาดิอกုံเป้บงคนะสิ้นอเม็ดแต่จ่อจ้าซุ တထေတထေနှမျောလိုက်ပုံတော့အောက်ကတကားတွေပိတ်ပိတ်ပြီးတော့တက်သွားလိုက်တာဘုခွန်နှစင်းအမြင့်ရောက်တော့တထေကတော်ကြီးကပဒင်းပေါက်ဖွင့်နေဟေးဒါပါလို့ပါဟိုတော့တကားတစ်ပေါက်တော့ဖွင့်မှာပေါ့တော့ကြမီးဘိုးတွေနဲ့မဖွင့်နဲ့တထေကြီးမဖွင့်လို့မဖြစ်ဘူးတော့တော်ကမီးဘိုးကြောင့်နဲ့ဝင်ဘူးတာမဟုတ်ကြောက်ကချက်ရပြေသွားတယ်မိမဟာမင်းပါနားလေတို့တကားပေါက်ဖွင့်လိုက်တော်တော်ကြကောင်းငင်ကပြန်ပြန်တောင်း
哎，这铁个着急，这跑着困，这我困之后啊，这俺帮个姐姐都困了。嘿，妈回来了就，别别别困哈。哦，这铁姐姐啊，包姐困妈妈，包姐不困了，包来困。啊，包来困，说着这俺帮姐姐里啊困，看比猛叫嘛喽，喊啊并不应该有。这都跟我个出产大病就面上片过上面几个人虽然让我过一个片记录这个你没事的样子贴也那半夜那个不半夜也是没事记录是然后对方的片嘿其他某个人大概是这个别谈的是某个人我考到某月其他这个人我不要什么啥物事这个人我什么风被物没事的呀，咱这些梦呢，为穿给啥比没其他没阿路看你的这都不呀着，这个你聪明啊，没那么对不？这个人那么一点傻傻动怒，不呀个嘞，什么啥不呀？这梦呢，穿给啥比没的？哎，这个变成那些毛个烂脚啦，要不？等俺家里轮轮轮轮的，这尾巴高明啊，卷了的，没事的呀，这车命来着。嘿，这车个着的，马龙着，来咱来咱俺三姐咱，还有多少？俺几挂的天路？没着呢，那狗在嘛呗？毛路俺几挂的天路？三姐咱俺刚在下，那狗在嘛呗？着。地底下那边的阿鲁干包谷面路高级的嘞，别当没事的样子，天天把面路高级的着。哎，那苗的路面阿鲁干包谷面高级的嘞，没呀，我们苏苗个才有你的乌子地拉的呀，南那的路的乌子地拉要那路面高么几乌啦？
ดีนี่อะหยามาเฮ้มองนันดามาบูเน่กวยจ้ะล่ะก้าวไม่จีบูเด้จีบ่าโหตะเท้จีก็ก้าวจีตัวตะเรอลูกันปกโกลาลุไม่จีบ่าวดอนะกูใต้มาเวไก่จีเฮ้แม่งาจ้าจองเปียวน่ะตะก้าไม่พ้นเนลุก้าวกินเปียนปะยงลีเน่ตุหลุเล่มะเฉินลุกว่าเฮ้มาหลุกว่าหลุบูเด้อยู่ ฮอดิโลก้องเงินเปลี่ยนยงมากาบูบะเรมောင်น้ํามาลาพี่รอซินจันชอกปะตอนเนี่ยหลู่เล่มเหมเทินดาล่ะเกษัยโหก็แลตูเปียวได้ซินจันชอกปะตูก็แลไม่หลู่บูเด้อยู่ซินจันชอกยงมากาบูฮอดิบะเรมောင်น้ําออกก็ถ่ายเสียจ้ําบ่ปะเว้เนี่ยเต็มบลินคุยถ่ายปะตอนเนี่ยหลู่เล่มเหมเทินดาล่ะโหก็แลถ่ายปะตูก็แลไม่หลู่บูเด้อยู่ไม่หลู่ไม่เทินเสียหมอกกําลังก็ไม่จั่ว เทศีเม็ดขนเลยพุ่งทาไล่จั่วบ่แต่จะเม็ดขนเลยหลั่นจี้ไล่จั่วบ่ล่ะลูกจั่วบ่ทุกข์เว้ยแต่ซวยก้าวมาล่ะแต่จะเม็ดขนเลยพุ่งทาไล่ไม่มีเนียงซองจั่วหลอกกูฉินโลจี้จั่วบ่เฮ้ยตะเทก็ดอกจี้บ่าร้องดอกมုံเตซีเลตะเช็ดดอกหลุหลุไล่ดีอะเมียวก็ไม่เป้เปลี่ยนในอะเมียวหมอกหู อ่ะตอนซูเรตะเทจีจွတ်တော့ဘုံကြီးတွေပြောတာမပေးပြန်တဲ့အမျိုးမဟုတ်ဘူးအဲ့လေခမရတို့လည်းသဘောပေါက်ကြပါသူအတိမျိုးသိထားလဲဥဇတိလာမပေးပြန်တဲ့အမျိုးမဟုတ်ဘူးဆိုတော့အိတ်ထောင်နဲ့အပဲခတ်ထားပေါ့ကြည့်မပေးပြန်တဲ့အမျိုးမဟုတ်မုံသေးသေးလေးလှုပ်လှူဆိုတော့တရားနာပြုတ်တတ်ရေမုံသေးသေးလေးလှုပ်လိုက်တာ ตะเทกระดอจี้ก็ฮอดิโลม้งจี้ก็ซุนมะลีเนี่ยก่อไปแท้ไปแม้อเสกกะลีเนี่ยจ่าตัวอยู่เช่สุดเดโอจี้ปี้ตัวตะโหเปียนทันเนี่ยชินม้งกะลันเนี่ยเตียนาเปยตะ2เหมียวเดตะเทต้วยนี่ล่ะเนาะเดโอจี้ปี้ตัวแล้วตะเทเม็ดอยู่ไสอ่าดีไม้มาเว้เนี่ยหลุดตาตรงเป้ๆหลุดมาท้อนี่มาตะเทจี้ตัวหาตัวจี้ตัวแล้วจ้องไม่ตัดไหนกูดอก มองยันยีไปเลยโอ้อตวยตมารีเนี่ยล่ะด้วยไอ้ราจีจี้เนี่ยกว่ามันหลุเนี่ยตองได้แท้นอกตะคู่ถ่าลุนอกตะคู่ถ่าลุตอนแล้วม้งเสร็จกะเลเตียนาไปซะซ้นญาเนี่ยก่อแท้ไล่เดอูเรเนี่ยจ่ายอเช่สู่พี่ตัวอ่าดีแม้มาเป้ๆลุลุเปียวนี่เป้ๆลุตาตัวตุจี้ตัวนี่จุบเป็นตัดไหนมาโดนดอกมันหลุเนี่ยกว่าไอ้ราจีจี้เนี่ยตองได้แท้ มันรู้แน่กว่าตองแน่แท้เนี่ยลุกไล่ตามตองตองแว่ชื่อลาไปเจ๊ซะมုံเต้เต้ลุกลงไม่อยากแต่พี้เนี่ยไม่มาเต้เต้ลุกกว่าซูนี่มาเป้งาลุกงาลุ้มแม่โซบี้ตู้จ่าတော့ปู่ซูระเปยไตยเจ๊แม่ตู้ก็มုံยีกูซ้นเมียเนี่ยขัดตองมะขับกูมုံยีกูเด้กูซ้นฮอดิใจหนုပ်ပြီးတော့คาပြီးတာคาပြီးတော့จุตุเดอูเด้กูซ้นเนี่ยอเสกกะลีกูปอกแท้ เวลูปอกแท้ๆตะกูเปลี่ยนทันเนี่ยชิมมอกกะลันเนี่ยตุ่ยนี่ก็มงเสร็จลีแลเดอูเด้จ่าโหเช้ตัวนักขั้นช่างถั่วตัวฮ่าฮ่าเอ๊ะไอ้ตะเทกระดอจี้บ่ารู้ดอกถ้าเมลงมามาหูก็ลุกดอกให้จี้ล่ะเว้ยฮ่าเบิกอ่ะจ่าบ่ารู้เอาไม่มาลุบ่ปอกได้แท้ ตองเน่แท้ตองเน่แท้เนี่ยตูแลเต้ๆลุ่ลุ่ไม่อยากกูพระฤาษีหม่องอ่ะหม่องอ่ะอเมหม่องอ่ะต้องเพิกมาတော့มาโจก็ม้าซาชิอหลอม้าได้บ่งนี้ดีโหลเนี่ยหม่องนี่ก็ตะดองปี้ล่ะเฮ้ยตะเทกระดอจี้ป้าเด้ไม่เป้เปียมาแล้วไม่ห่มกูกูจะสิแล้วงุ๊ดตุ๊กจี้เต็มเล่นคุยเย ไก่ตะเทกระดอจี้อปอซุงมุ้งเสร็จตะเสร็จตาขวาปีหลู่ไล่ดอมุ้งเสร็จตะเสร็จขวาหลู่โซดอแลตะเทกระดอจี้ก็อปอซุงมุ้งเสร็จซวยขวาไล่ดอตะดองลงกัดปาหะนำย้อได้ตะเทเม็ดผู่ใส่ปีซังเกซังเกผิดล่ะฮะเราบ่รู้บ่รู้ตอนมุ้งตะเสร็จหลู่มุ้งตะเสร็จหลู่โซตะดองลงอยู่ว่าล่ะฮะ ตะเทดิซ้วยไม่อยากรู้ดอกทุบาตุกัดปาล่ะแค่นี่บาบีกว่ามုံมะลีซ้วยดามาซ้วยขวาลูกไม่อยากรู้เยซ้วยหาดูเนี่ยเนี่ยซ้วย
啊，这个着一个都能念出来，没呀不，没呀不着。这开在眉毛里呗，这叫阿姆西的东道往眉毛上去打，喂，俺说一遍，俺说一遍，没说比猪呢，你也比某些说的水的呢，说的肉比不拉出那空来，都看吧，别管，俺说路没呀，没说路没呀，哎，这这个着急，俺嘞啊，叫几位没路，俺嘞说宽路没呀，不，第六楼家是七千上黑。把路门都扔了，汽车嘛都把路门了，汽车，骑上个枪背奶奶干，哦，这天里干嘛弄？哦，背奶奶干嘛走嘛？骑上那枪啊，刚开米的那边在骑上那枪啊，来讲刀一掐，都干了汽车台，汽车台比着七八万那苦，一路带比着的那边在要，没地方干水，没人倒没干水，把车里个的那边在也没干水的，水哈。吹大白刀，吹哈！这个白大娘嘟嘟在上讲啥样？这天气好，俺那包的奥美白布拉，吹哈！吹大白刀呢？吹人吹人，这天气个毛白个干啥啥？说说西里那路比不拉窄乎，讲的啥？这就没多。我这个着也当白干不着的，好着。好的这天地是没人过路的吧天哪这天个着急跟陈家个差的天地来不了那个雷修为面那里包膜店没地漏漏没菜里的面球里的连带了这天地这天地找到地下不了别太没关的都那才不别的我们来地走了不急天地到那边路都看皮大呗不能漏家门头该刮白露妈妈露管的了我的猫爸比猛杀钱谁那么细的吗该这贴个着急猛杀钱谁那么细我吹了边摸了摸拉比刀比刮我的谁别比哈里猛的阿公龙的长龙的路来着给大家猛的白露路来着这让龙的人的牙洗了来随便了没随便啊公路的啊呀凶妙的路的来就到随便把这树长没有他们的路看来的碰一边龙啊路亚不他们呀三奥摩龙啊路亚古地比的嘎达拉公路为了路亚地铁乌的地拉拉到了路亚干随便啦一朝那八大的地个那样哇哟哈嘿嘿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 嘿这边到的话不要来呀不如啊高明啊来过我老板的不要是不要路不要来嘛这个路不要来没的我的安在里所以来骗我老板的不要不要都看我不能这个路不要我的安在里后大伯多的车里多的不不在养过这个变成新毛本来说的多么家不不拉多高给嘛变不的嘻嘻就都来家走哦妈的没嘛那么来吧妈的那让让那么样的车手比来咱们让牛的走下可别无了。喊他几种没用。这个时候也喊他说你的妈祖庙我都看起来不要个阿姆贝罗妈妈比我干谁看那枪的那丁安萨干来开手比着丁安萨里干比着这样那别的也。某道你也常看比着你们让你要高明啊靠。把人们个气冷来家的呢这边呢他呀叫我送那无药不得不得的看家的呀喏可得可得我个随便路的长龙路的高门啊口子他们家都个随便路一场那个还得阿公路来走过来走过走妈妈别人来碰你走着他们家都高门啊口子了国家
啊，苦开面，高面边呢，古老的瓦老面，像那的瓦面包，那用不老鸡牛来夹嘛喽？这样那别个，么边门呢，当咱老鸡牛呢的，不咋瓦那的，边呢不过来西罗西那不来，咱里里面呢，里面呢。路里边呢，也很难的挖了过来。么包着的呀，那边在你身边呢，虽然没有昂皮皮着，好么天马乌路，太阳好的这个，我们刚刚在住这个寨里家边马尾，没有那边在的。那个那老板手干看你要你来了，他提么表价呗？哦，不也在的？干地库人家讲了要出价完了，要到蒙的老奶奶这样那边在偷偷路来家里，哦，人家碰杯路来么过？也还哪里？哪个呢？这个哪个呢？到大半的碰杯路来么过？过也不也在叫那不也在？五百这个五百这个这个人嘛的山路道路来么过？马公喏，这样那边的，他天个来，他拉不拉哇？那苗的谁给表路？哎，而且侬个到路的手上，公伢比公大细的路，都苗表的一对，那公妈的苦味对他阿苦，他妈的马公奈马啦！这老奶奶毛奶马公奈马啦路，他拉的伢个来，阿对阿对，皮皮皮皮皮着拉来的，皮着不跟我培养个来就多。哎，俺们那俺爸，我们那个上就好的宝贝子，还有那的我那那的都看那的不烂那的不地方那那的了，那些生下来穿啥也不烂，人家人家说的，那里阿舅俺爸好路来送哟，好，没事的呀，他车里呢，他车个着急着的，这个那我咱的到大把地方来把这茶喝。这期呢，我是给啥瓜皮了？这样那别个多大班级的皮夹子的票？都说梦里没功劳，还要叫那少男乌马监督皮了，太差了！没事的呀，个天爷，个办了不完梦见，我根本梦见也路上，还要来这个鸭子问的苦端木的票？咱老那庙的个天地多嘛？他说这样宝贝的路来人这样的比赛的内方面破下做把子片这都出没有的干的嘛的白路为路看下的他说这样刚刚的那么多路当路内的不过的内方面下不路说内方面比赛地方话没下来这方话切这方话不比赛谁读了高还要老你们的傻逼的他那把人们傻逼的骗来给他骗他那把人们的那款要来呢少无数大国不应该你怎么抱怨不啦哎怎么抱怨给苏家人老哥表家班哦表家班哦得查来说呢年年龙啊就个表现路路啊面来家嘛拉的呀我好龙啊大力也是比较熟悉的呀因为别路路的来呀马龙说的不拉里面别的说的嘛表家班哦表家班哦这里成为的表表现路路啊面来家嘛拉人哦这要车来没来呢这要车来压的人呢白龙那么没呢大家拨了里面说的话这要车来没来呢那要车来没来呢他们车来压的人把这把这说的话这要车来没来呢那要车来没来呢水牛如一个阿公口这一龙就昂来家马兰咯我们一龙就来家出发啦白龙我们呢大家马波拉里面收银收银把这把这出来什么水牛如一个阿公口这一龙就昂来家马兰咯咕噜噜浪可以个哦，别个就白来着。过路的可以阳光满的来，毛了面不正，里面没穿毛多干，顶包的那座路没有那木了别个。再找再找，我这说来什么？过路的人可以个，毛多干的呢，没穿的，
为恨阿高洛阳如来多能压人呐、这下说没理呢那我哈哈没理呢还要把人家说好你妈没有你这么些分免得表带呢可能都还有把你留你的说好大呗该买的说他嘛不如老狼可以过摩托嘎机呢迷他脸为恨阿高路遥无人多能压人呐走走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 那个家伙我呢没得呀呀路走嘿慢了慢了这么阳光慢的嘞摩托干里面没他呢多路要不没路那个家伙我呢没得呀铺的呀家伙地心也差的呢多路要么拉不一下去把这把这出来什么那个家伙我呢没得呀呀路走心也差死路没要哭呢今夜他死路没有苦恼他能得个咋做吧能这下说保护不在一块的时候呢好老你骗你有没多么不问都不问说要吗这下拿草机不让滚出来人咱那都抓的头不下不没滚的滚该说什么咱能那个咋都把能嘿嘿嘿该悠悠咋都把你只要那个娃儿很没能追别没理啊咱们骗比也不报你该说什么有吧个吧还是很没难吹别走了走了咱那年嘛啥啥哎呀呀别也没西边的要苦恼也没西边的要苦恼大大那被忙阿娘阿妈的没阿姑飘飘张张在马上你的大大那被忙的妈呀那别在意说来什么大大那被忙阿妈阿妈的阿里阳飘的呀个大那也行阿走别的就一样不要嘛路嘛啦嘛路嘛啦别的路嘛比嘛啦嘛路嘛比嘛啦来别他讲咯把这把这一样不要的呀个咱那也行一双路人家路比苗个秀嘛看阿姆可以要个咯努作努作表现努路阿娘来家嘛拉人咯靠给比咯靠给比咯无色地来内板咯路人呀我黑卡当绝哈哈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 
जी रो गाँव में दिया ना भेजा ये ऐ मिस्रिया तथे जी दी अखूब भेजा जी नहीं पंते अपेरे गापे ठेठी ने उसी के साथ पियो द्वारा ढाना अये खाना मोहुला भेजा जी ढाला ये या ठाने द्वारो मंडले यंगों यावे मेलो नगजाबावा मटिया फुडिया वो यावु के सागा और इधाना ये नी सी पीरो तो ये यंग नहीं जावा दफे क्यूमियोगा डगा रगमारी जीगने लेन्या म्याव अलुगान सकमा जो तो खिड़ा या साइन हवरंग बिरे चिंका कम्यारु प्याबाईने निया दबोए मार लुडान्या ना जावा दुबिया आप हमारे ना ममे मले यो मबो मसादो दरी दे या फिर तंग पारे था मिमिरो जी मंदमिया लुएले नगु पाला लु मप्पे मन्या बाबू सोये फिर लुए लुए कुगु मपाजोले मने जागा रुंगा उजोनीरो धोम्यान्यो नो तादा मिरे जुरोगा नक्षेंगा पीवा में सोवी ठीने कोजे जोगु तया तिरी लाप्षे दलो मपाजोले सयें पे नक्षेंगा अपीलवा लालूले यादा नो जाजाओ ज्योजा အခုအနန္တငါးပါးရှိခိုးပြီးတဲ့နောက်မနေ့ကငါဟောမဲ့ဒါရုခဏ္ဍောပမသုတ်တံကိုဘုရားနည်းနည်းလေးလမ်းစပြပေးခဲ့ဒါရုခဏ္ဍောပမသုတ်တံလို့ဆိုတာမြန်မာလိုရှင်းရှင်းပြောရရင်တိတုံကြီးဥပမာပေးတဲ့သုတ်တံပေါ့ဤသာကြီးဒါရုခဏ္ဍောပမသုတ်တံဆိုတာဘာဥပမာပေးတဲ့သုတ်တံတော့ ติดตรงนี้ឧបมาไปได้ตุฏฐาเอริติดตรงนี้พระยากุรเนี่ยឧបมาไปပြီးတော့ဟောတဲ့နေရာမှာឧបมาရှစ်ချက်ကိုဘုရားပြတယ်ဟောအရင်ပထမအစတုန်းကတော့ဘုန်းကြီးခေါ်ခဲ့သလားမပြောကြဘူးတရားပွဲတွေကများနေတော့မှတ်ပြီးတော့ဘူးကိုယ်စိုးကြည့်စမ်းတော့ကလက်ချိုးပြီးတော့ဒီဘက်ကမှမတင်ရင် ဘုဘကံမှာမတင်ရင်ဘုဘကံမှာမတင်ရင်လူမဆယ်ရင်လူမဆယ်ရင်နတ်မဆယ်ရင်နတ်မဆယ်ရင်ကုန်းမှာမတင်ရင်ကုန်းမှာမတင်ရင်ရေလဲကောင်မှာမမြုပ်ရင်ရေလဲကောင်မှာမမြုပ်ရင်အတွင်းကမပုတ်မဆွေးရင်ရေလဲကောင်မှာမမြုပ်ရင်ဘယ်နှခုဆိုတခုပြောက် ဒီဘက်ကမှမတင်ရင်ဟိုဘက်ကမှမတင်ရင်ရေလဲကောင်မှမမြုပ်ရင်ကုန်းပေါ်မှမတင်ရင်လေးခုလူမဆင်ရင်နတ်မဆင်ရင်ဝဲဆုပ်လို့မမြုပ်ရင်အတွင်းကမပုတ်မဆွေးရင်လေးခုပေါင်းတော့ရှိပါဗျာဟောခေါင်းကြီးကမှားတာနဲ့ဒူပါရဲ့ကဲကဲဒီလိုလုပ်ဒီလိုလုပ်မှတ်မိအောင်နောက်ကမှတ်စမ်းပါဒီဘက်ကမှမတင်ရင်ဟိုဘက်ကမှမတင်ရင်ရေလဲကောင်မှမမြုပ်ရင်ကုန်းပေါ်မှမတင်ရင် လေးခုနော်ပြေးသားကြီးဘယ်နှခုတော့ပြေးပါဗျာဒီဘက်ကမှမတင်ရင်ဟိုဘက်ကမှမတင်ရင်ရေလေကောင်းမှမမြုပ်ရင်ကုန်းပေါ်မှမတင်ရင်ဘယ်နှခုတော့ပြေးပါဗျာမှတ်ကဲ့လားမှန်ပါဗျာဟောနောက်ကပြေးသားကြီးကိုမှတ်ရမှန်ပါမစိုးပါမစိုးပါကိုယ်လှန်နေကိုတော့ဒီလိုထမ်းကြပါမှာကဲဒီတစ်ခါပြောပြီးရင်ဘုန်းကြီးနဲ့အတူတူဆိုရမယ်နော် ဒီတစ်ခါမလိုက်နဲ့ဟုတ်ဒီဘက်ကမှမတင်ရင်ကိုယ်ဘက်ကမှမတင်ရင်ရေလေကောင်းမှမမြုပ်ရင်ကုန်းပေါ်မှမတင်ရင်ကဲဆိုစမ်းခေါင်းကြီးနဲ့ပြိုင်သူဒီဘက်ကမှမတင်ရင်ကိုယ်ဘက်ကမှမတင်ရင်ရေလေကောင်းမှမမြုပ်ရင်ကုန်းပေါ်မှမတင်ရင်ကဲခင်ဗျားတို့ကြီးတစ်ခေါက်သွားကြမှာ ခံကြသားနောက်လေးခုပြောမယ်နော်လူမဆဲရင်နတ်မဆဲရင်ဝဲဆုပ်လို့မမြုပ်ရင်
အတွင်းကမပုတ်မဆွေးရင်ဘယ်နှခုတော့ဘေးပါဗျာပြန်ပြောဦးမယ်လူမဆဲရင်နတ်မဆဲရင်ဝဲဆုပ်လို့မမြုပ်ရင်အတွင်းကမပုတ်မဆွေးရင်ကိုင်ဖုန်းကြီးနဲ့ပြန်ညွှန်ပြောကြည့်စမ်းပါလူမဆဲရင်နတ်မဆဲရင်ဝဲဆုပ်လို့မမြုပ်ရင်အတွင်းကမပုတ်မဆွေးရင်ကိုင်ခမရတို့ကြီးပြန်ပြောစမ်းပါမပုတ်မဆွေးရင်တစ်တုံးကြီးဆိုတော့မသိုးနဲ့ဟဲ့ဟုတ်သားပဲမပုတ်မသိုးရင်မလုံလိုက်မပုတ်မဆွေးရင်ကဲဒီတော့ရှစ်ခုပေါင်းပြီးတော့ဘုန်းကြီးတစ်ခေါက်ဆိုပြီးဘုန်းကြီးနဲ့ပြိဿနဲ့အတူတူဆိုရမယ်နောက်ကမလိုက်ဖဲနဲ့မှတ်ထားအောင်ဒီဘက်ကမ်းမှမတင်ရင်ဟိုဘက်ကမ်းမှမတင်ရင်ရေးလေကောင်းမှမမြုပ်ရင်ကုန်းပေါ်မှမတင်ရင်လူမဆဲရင်နတ်မဆဲရင်ဝဲဆုပ်လို့မမြုပ်ရင်အတွင်းကမပုတ်မဆွေးရင်အသက်မရှူပဲတောက်လျှောက်ပြောတာမှတ်ကောင်းအောင်လို့မောတော့မောတယ်ကဲဒါဖြင့်ကောင်းပြီဖုန်းကြီးနဲ့ပြိဿနဲ့ဗျံသူဆိုပြီးရင်ခမားတို့ကြီးတစ်ခေါက်ဆိုရကဲဆိုစမ်းအားလုံးလူနေနေနေတော့တော့ကြုံမသွားတာလူတွေမြင်တော့လူအပ်စမိပါတယ်ဒီဘက်ကမ်းမှမတင်ရင်ဟိုဘက်ကမ်းမှမတင်ရင်ရင်းလေးကောင်းမှမမြုပ်ရင်ကုန်းဘောမှမတင်ရင်လူမဆဲရင်နတ်မဆဲရင်ဝဲဆုပ်လို့မမြုပ်ရင်အတွင်းကမပုတ်မဆွေးရင်ကဲခင်ဗျားတို့ကြည့်ဆိုသားမဒီကြတော့ပါလေအဲ့ဒါမနေ့ကငါပရိသတ်ကိုပြန်မေးပြီးတော့ဒီသုတ်တံကိုခေါင်းကြီးခေါ်မယ်နောက်နှစ်ညကိုလည်းပဲခေါင်းကြီးဝိပဿနာပိုင်းဆိုင်ရာကိုတရားနာပရိသတ်ကိုရှေ့ပိုင်းရှေ့ပိုင်းမှာဟောပြီးနောက်ပိုင်းမှာခေါင်းကြီးဇတ်ထုတ်ကိုခေါ်มาဖြစ်ပါဒီကနေ့တော့ခေါင်းကြီးတို့ဒါနအကြောင်းလေးနည်းနည်းပြောကြအောင်စို့ဒီစာပြံဝဲကြီးနဲ့ပတ်သက်ပြီးတော့ဘုန်းကြီးဆရာတော်ဘုရားဥက္ကောသံလကိုရှောက်ထားကြည့်ဘယ်နဲ့တော့ဘုရားလို့တောင်းငူမျိုးသူဓမ္မပရိယတ်ကြီးစာပြံဝဲကြီးဒီနှစ်တရားဓမ္မတွေသရတရားအင်အားနဲ့တိုးသလားဆုတ်သလားဘုရားလို့ဘုန်းကြီးရှောက်ကြည့်ဝမ်းမြောက်เสียပဲဘုန်းကြီးကြားရဥဇတိလရေတဲ့အစစအရာရာတိုးတက်မှုပဲရှိတယ်ဆုတ်ယုတ်မှုမရှိပါဘူးစာဖြေတဲ့တန်ခါများလည်းပဲဒီနှစ်များလာပါတယ်တရားဓမ္မတွေလူကြတန်းကြတဲ့ကိစ္စလည်းပဲဒီနှစ်ပို့ပြီးတော့တိုးတက်လာတယ်ဆိုတာသိရသဖြင့်ဘုန်းကြီးတောင်မြို့မှာနှစ်စဉ်နှစ်တိုင်းရောက်ရကြုံနဲ့တယ်စိတ်ချမ်းသာတာကိုသာသနာတော်ကြီးပြုစုတဲ့နေရာမှာဒီလိုတိုးတက်တဲ့ဆိုရင်ဘုန်းကြီးတို့စိတ်ချမ်းသာဝမ်းမြောက်ဒါကြောင့်တရားဓမ္မတွေအလှကြတန်းကြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတော်ကောင်းတွေပြုတဲ့ဒါန၅မျိုးဒါကိုဘုန်းကြီးရှိပိုင်းကနည်းနည်းလေးပြောပြလို့ရှိရင်ဖယားမှာနှခါဆုံတဲ့ဇက်လန်းကိုဘုန်းကြီးစမှာဖြစ်ပါ။အဲနောက်ကလက်ချိုးပြလိုက်ဆိုသားမှာတဒါဒါနာဒါနာတကိစ္စဒါနာတကိစ္စဒါနာကာလဒါနာကာလဒါနာအနုဂဟိတဒါနာအနုဂဟိတဒါနာအနုပခိစ္စဒါနာဘယ်နှခုလို့အာဘုရားပြန်မှတ်စမ်းတော့ကမလိုက်ပဲနဲ့တဒါရဏသက္ကိစ္စဒါနာကာလဒါနာအနုဂဟိတဒါနာအနုပခိစ္စဒါနာနောက်ရက်တွေတော့ဒီလိုလုပ်ပါလေတရားနာလာရင်စာရွက်နဲ့ဖောင်တင်လေးဖြစ်ဖြစ်ခဲတံလေးဖြစ်ဖြစ်ပါလာကြပူကောင်းဘာလို့ပူကောင်းလဲဘုန်းကြီးအမရပူရမြို့မှာတရားနာပိဋကတရားပွဲရာပြည့်တရားပွဲကြီးကျင်းပပြီးသွားပါပြီနတ်လကယုံငန်းနဲ့ဆယ်ကမ်းပတ်လည်မနာကြီးထိုးလို့အမရပူရမှာဘုန်းကြီးခေါ်သမျှတရားတွေကို
ကလာသာကလာသမီးចောင်းသားចောင်းသူအရွယ်လေးတွေဟာတရားပွဲကိုအချီးနှီးမလာကြဘဲနဲ့စာအုပ်နဲ့ခဲတံဖောင်တင်ပါလာကြဘုန်းကြီးကအခုလိုနှစ်ကြိမ်သုံးကြိမ်ထပ်ပြောတာတွေကိုသူတို့စာအုပ်ထဲမှာရေးအမရပူရမြို့မှာဒီလိုတရားမျိုးပြန်ဟောလို့ဘုန်းကြီးမေ့နေရင်ဟောဘုန်းကြီးကသူတို့ထံကပြန်ယူခဲ့ရဒါတော့တောင်ငူမျိုးကြီးမှလည်းပဲနှစ်စဉ်နှစ်တိုင်းဆိုသလိုဘုန်းကြီးရောက်ရောက်ပြီးဟောမှာဖြစ်တော့မနေ့ကငါစာအုပ်လေးတွေပါလာရင်ပူကောင်းမယ်ဒီကနေ့တော့ရအောင်ပြောနေလဲရှည်လိုက်မယ်ပြိဿတဒ္ဒါဒါနသက္ကိစ္စဒါနကာလဒါနအနုဂဟိတဒါနအနုပဟိစ္စဒါနဘယ်နှမျိုးတို့တဒ္ဒါဒါနဆိုတာကြီးကြီးလင်းလင်းလှူရမယ်တဲ့အဲ့ဒါသူတော်ကောင်းတွေလှူတဲ့ဒါနမကြီးလင်းရင်ပြိဿကြီးလှူလို့ရပါဘုရားလှူတဲ့နေရာမှာလှူတဲ့တရားတရားပေါ်မှာလောဘတွေဒေါသတွေမောဟတွေမာနဒိဋ္ဌိဒီတရားတွေခြံရံပြီးတော့နေမယ်ဆိုရင်ပရိသတ်ကြီးလှူနိုင်မလားဒါကြောင့်ကြီးလင်မှလှူလို့ရသဖြင့်တရားဒါနဆိုတာကြီးကြီးလင်းလင်းလှူရမယ်လှူတဲ့ကရာမဖြစ်ဘူးဒီတရားကိုဘုန်းကြီးနားလည်အောင်ပြောရမယ်ဆိုရင်တရာတရားသည်ခရာစေတသိက်သည်ဘာနဲ့တူတယ်လဲဆိုရင်လေးကျုံလုံးကိုလှဲ့တဲ့စัจ जा မင်းကြီးရဲ့ဗရမ ्या ရဏာနဲ့တူတယ်စัจ जा မင်းကြီးရဲ့ဗရမ ्या ရဏာသည်တမုဒ္ဒရာတဲကိုချလိုက်ရင်တမုဒ္ဒရာရေးရင်းပင်ဘလောက်များတော်လဲကြည်လင်ပြီးတော့မြေကြီးထီအောင်လှမ်းကြည့်လို့မြင်နိုင်ပါတယ်ပြိတ္တာသမုဒ္ဒရာတွေကရေကိုပရိသတ်ကြီးသွားကြည့်စမ်းမြေကြီးထီအောင်ဒီတိုင်းမြင်နိုင်ပါမြင်နိုင်ပါဘူးခင်ဗျာစัจ जा မင်းရဲ့ဗရမ ्या ယရဏာကိုချလိုက်ရင်မြင်ပေဘူးလားမြင်ပါရဲ့ကြည်လင်ပြီးတော့မြင်စေနိုင်တယ်ဒီတော့စัจ जा မင်းဗရမ ्या ယရဏာဆိုတော့တရားနာပြိတ္တာနဲ့ဘုန်းကြီးတို့နဲ့ဝေးနေပါသေးတယ်ဥပမာကမြင်မှမြင်ဘူးပဲနဲ့ဗရမ ्या ယရဏာမြင်မှုတဲ့ဥပမာကိုပြကြစေ။ဖန်ခွက်ထဲမှာနောက်ကြည့်တဲ့ရေများကိုထည့်ထား။အဲ့ဒီနောက်နေတဲ့ဖန်ခွက်ထဲကရေတဲကိုဘုန်းကြီးတို့ဗရဆေးဆိုင်ဖရဆေးဆိုင်မှာရှိတဲ့ခပေါင်းစေတို့ကြောက်ချင်လို့ထည့်လိုက်။ခပေါင်းစေကြောက်ချင်ထည့်လိုက်တဲ့အချိန်ခါမှာအနေရီထိုင်ပြီးတော့ရေကိုကြည်လင်ပြီးတော့လာစေတတ်။ဒါကြောင့်တရားတရားစီဗရမယရဏနဲ့လဲတူတယ်ခပေါင်းစိကြောက်ချင်တယ်လဲတူပါလေခပေါင်းစိကြောက်ချင်သည်အနေများကိုထိုင်စေတဲ့ကဲ့သို့ဒီတရားတရားသည်လောဘဒေါသမောဟမာနဒိဋ္ဌိဆိုတဲ့ဒီအကုသိုလ်တရားတွေအကုသိုလ်အနေတွေကိုထိုင်ပြီးတော့ကြီးလင်းစေတတ်တဲ့သဘောတရားနဲ့လှူပါလှူတော့လှူရတာပဲဘိသကြီးလှူတိုင်းတရားတရားဖြစ်တယ်မထင်နဲ့ပြိဿာကြီးလူတိုင်းတရားတရားဖြစ်ခဲ့လားမဖြစ်ပါဘူးခင်ဗျတချို့ကအောင်းမိမှာပေါ့ရှင်မယားလူမတော့တရားတရားမဖြစ်ခဲ့လူပါမလားဗျာမဟုတ်သေးဘူးပြိဿာကဲခင်ဗျားတို့တရားဓမ္မတွေဆိုတာကရာဝါသဘူးကိစ္စအလုတ်ကများအလုတ်ရှုံနေတုန်းကိုယဟန်တန်ကဖို့သူတော်မဲသီလဖို့တော်ရာဇကာအဆက်ရှိသဖြင့်မြည်ပြီးပုဂ္ဂိုလ်ပဲလာလာအလူကံပုဂ္ဂိုလ်ကလာနေပြီကိုကအလုတ်ရှုံအဲ့ဒီနေရာမှာတရားတရားဖြစ်မဖြစ်လေးဆန်းစစ်ပြီးတော့ကြည်လိုက်ဒုက္ခပါပဲအရေးတဲ့ဓာတ်တွေကလာနေပြန်ပါပြီအိမ်မအလုရှုပ်ရတဲ့ထဲအရေးတဲ့ဒီအလူကံတွေကလာနေပြန်ပါပြီဟဲ့မြန်မြန်လုံးလိုက်ကြလားမြန်မြန်သွားပြီးရောဆိုရင်အဲ့ဒါကြည်လင်ရလားပြိဿာကြီးကြည်ပါဘုရားတရားတဖြစ်ကြလားပြိဿာကြည်ပါဘုရားဒါတော့ကြည်ကြည်လင်လင်လှူပါလူလို့ရှိရင်ဒါနတော်ဘောကွာလူသဖြင့်ဘဝတန်တရားမှာဆင်းရဲတဲ့အကျိုးတရားကိုခံစားရမလားပြိဿကြီးချမ်းသာတဲ့အကျိုးတရားကိုခံစားရမလားခံစားရတယ်ဗျာဒါပါဗျာ gain ဒါနတစ်မျိုးပြီးစီပေါ့ဗျာသက္ကိစ္စဒါနဆိုတာရိုးရိုးသေးသေးလူရဘယ်လိုရိုးရိုးသေးသေးလူရမလဲပကံခွဲရောက်ဖြစ်တော့စင်ကြဲစွာဆေးလို့ယဟန်တန်ငါကိုဆွလောင်းတဲ့အချိန်ခါမှာဖနက်ကလေးချွတ်ထားတယ်ဝေးဝေးမှချွတ်ကောင်းမပေါင်းနဲ့ဆေးလိုက်တို့ကြီးပါးစပ်မကိုက်နဲ့
တချို့တန်ဃာတွေဆုံးကရင်ဆေးလေးတို့ကြီးပါးစပ်ကိုက်တဲ့တန်ဃာတွေကရှိသေးတယ်။ကျန်ဒီကန်စီပြောပါတယ်တောင်ငူမြို့မဟုတ်ပါဘူး။ရှိတတ်တယ်နော်။ခဏဝေးဝေးချော့တပတ်လေးပခုံးတင်ပြီးတော့ကြာကြာနာနာရိုးရိုးသေးသေးဆုံးလောင်းတချို့ခဏမချို့ပဲဆုံးလောင်းတတ်တယ်ပြိဿ။မင်းတို့ကတော့အောင်းမေမှာပေါ့ရှင်မယားဖဏမချူပဲတော့လောင်းမထင်ပါဘူးခရမချွတ်တာတဲ့တောင်သိုးသေးပြီကဖဏတော်ညှက်ထားတဲ့ထဲရှို့ထားတဲ့ထဲကချွတ်လိုက်သားပဲပြီးတော့သူ့ချီတော့ဖုံလူးမှဆိုရင်ခေါင်းမော်တဲ့နေလောင်းစီးတာလည်းသိုးသေးပိုးတောင်မြင့်သွားထူးပါဘူးဗျာစီးလောင်းလိုက်ပါလေဒါယူမစိုက်ပုံနေတော့ဝေးဝေးကိုချွတ်ခက်စမ်းဒီထဲတချို့မိဘတွေကသံဃာတွေဆုံးကံကြွလာတော့မိုးလေးကတခွဲခွဲ။ဟိုကကြွလာတာဖြင့်တရားနာပိဿာဖဏမပါ ठी ပလာနဲ့သပိတ်နဲ့ပိုက်ဆုံးရ။သူ့သမီးလေးဆုံးလောင်းမှုထွက်သွားတော့ဘာပြောတော့ကောင်းပါလေတဲ့ဆုံးလောင်းတာပြီမဲ့နှာစည်းမဲ့တဲ့ခမောက်ဆောင်သွား။ဘုန်းကြီးကတော့ညီလာတာတော့အာမနာ။မှတ်ထားတော့ဒါတော့တရားနာပိဿာဆုံးလောင်းတဲ့အချိန်ခါမှာသက်ကိစ္စရိုးရိုးသေးသေးဖြစ်အောင်လူစားရိုးရိုးသေးသေးဖြစ်အောင်လူရင်ဘယ်လိုအကျိုးတရားတွေခံစားရမလဲလို့ဆိုတော့ခင်ဗျားတို့လင်းရမရရဖြစ်ပြီးတော့လာကြတဲ့ကာမတ္တဝါတွေမှာသက္ကစ္စဒါနအကျိုးကိုပြခင်ဗျားတို့ရှိမှာပေါ့လောကကြီးလင်းနေမရတချို့ပရိသတ်ကြီးဟိုမရစကားကိုလင်းကနားမထောင်ဘူးလားနားမထောင်ရဘူးလားပရိသတ်မရစကားလင်ကနားထောင်ရတော့အပေါင်းအသင်းတွေကပြောတယ်လေကားပါကွာတဲ့ဒီကောင်ကြီးကမိမသိကြောက်တာဟာမိမသိကြောက်တာတဲ့မရစကားနားထောင်ဘူးမဟုတ်ဘူးဗျဖယားဟောကြံကန်နဲ့ကြည့်လိုက်တော့မိမကသက္ကိစ္စဌာနပါလာလို့အဲ့ဒီယောက်ျားကမိမစကားအကုန်လိုက်နာရတယ်ယူလေရတယ်မှတ်သွားနော်တရားနာတာအမတ်တမဲမနာပါနဲ့တရားတော်ဝဲဆိုဆိုသလောက်ဘုန်းကြီးတို့ကတော့ရိုက်သွင်းပေးရတချို့ကြတော့မယားလို့တဲ့လူကလက်စကားနားမထောင်ရဘူးလားပြိဿာနားထောင်ရတယ်အဲ့ဒါမင်းမချင်းပြောကြအလကားပါအေးတယ်ဒီကောင်မယောက်ျားသိကြောက်သူနဲ့ပြောသမျှသူအကုန်နားထောင်ရတာတဲ့မဟုတ်ဘူးလင်လုံးတဲ့လူကသက္ကိစ္စဒါနပါလို့မယားလို့တဲ့လူကနားထောင်ရအဲ့ဒီလင်နဲ့မယားနှစ်ယောက်စလုံးတဲ့သက္ကိစ္စဒါနပါရင်လက်စကားမယားနားထောင်တယ်မယားစကားလင်နားထောင်တယောက်နဲ့တယောက်ရှည်သွန်းလောက်လိုက်အသွင်းတူလို့အိမ်သူဖြစ်တဲ့လင်မယားဆိုတော့ဒီအိမ်မှာစိတ်ချမ်းသာကြတာပေါ့နှစ်ယောက်စလုံးသက္ကိစ္စဒါနမပါဘူးဆိုရင်အဲ့ဒီအိမ်တစ်ချက်ချင်းမွန်လင်မျက်နှာမသိရသေးဘူးသတ်ပြီလင်မယားရဖြစ်တော့သားသမီးတွေလည်းကိုယ်ကရဖြစ်ကုန်ရောဖေးပဲလိုက်ရမလို့လို့အမေပဲလိုက်ရမလို့လို့အမေကသက္ကိစ္စဒါနပါတော့သားသမီးတွေကအမေစကားပဲနားထောင်တယ်အဖေစကားနားမထောင်ဘူးဒါတရားသဘောမသိဘဲနဲ့ကုဒ္ဒနာကိုနားမလဲရှာတော့အဖေစကားနားထောင်တော့အမေကဘာပြောလို့ညီတို့ကညီတို့အဖေမှာအသက်ရှိတယ်ထင်လားတဲ့အမေစကားနားထောင်ကြတော့အဖေလှုပ်တဲ့လူကနင်တို့ကငါ့ကြောက်တာမဟုတ်ဘူးတဲ့ဒီခါတော့ရိုက်တတ်ပြင်မဲ့နင်တို့အမေစကားမှနားထောင်တာတဲ့မဟုတ်ဘူးအမေသက္ကိစ္စဌာနပါတော့သာသမီးကအမေစကားနားထောင်တယ်အဖေဂိမ်းမဆိုင်အဖေသက္ကိစ္စဌာနပါတော့အဖေစကားပဲနားထောင်တယ်အဖေပဲယူသေးတယ်အမေစကားကြတော့ဂရုမဆိုင်နှစ်ယောက်စလုံးသက္ကိစ္စဌာနပါရင်ဆိုရင်တော့တရားနာပိဿကြီးမိဘနှစ်ပါးရဲ့အပေါ်မှာအဖေပိုချစ်တယ်မရှိအမေပိုချစ်တယ်မရှိဘေးကများမေးလိုက်ရင်နင်တို့အဖေနဲ့အမေဘယ်သူပိုချစ်သူမလေးအတူတူချစ်တာပဲဖေစကားလည်းနားထောင်တယ်ကျတို့အမေစကားလည်းနားထောင်တယ်အတူတူပဲလို့ဒီလိုပြောတယ်အဲ့ဒါမိဘနှစ်ပါးနှစ်ယောက်စလုံးသက္ကိစ္စဌာနပါလို့တချို့ကြတော့အဖေပိုချစ်တယ်အမေပိုချစ်တယ်ဆိုတဲ့ကိစ္စကြတော့သက္ကိစ္စမညီညွတ်အဖေနဲ့အမေရောနှစ်ယောက်စလုံးသက္ကိစ္စဒါနမပါဘူးဆိုရင်တော့ပြီးပြီအဲ့ဒီအိမ်လောင်မီးတာမှတ်တော့အမေလှုပ်တဲ့လူကကောင်းပါလေငါခိုင်းတာသွားနော်သွားနေနေဘူးကျုပ်လှုပ်ရှုပ်ဟာအမေစကားနဲ့နားမထောင်ဟောကောင်းပါလေဘာအမေပြန်ပြောတာပြန်ပြောဆို तू ကဟုတ်မှာမဟုတ်ခဲနဲ့အဖေစကားနဲ့ထွန်တော်ကန်းလားအမေစကားနဲ့ထွန်တော်ကန်းလားအဲ့ဒီအိမ်ဟာဘယ်သောခါမှအဆင်မပြေဘူးတက္ကိစ္စဌာနချုပ်ရင်းချင်ဒါကြောင့်တက္ကိစ္စဌာနပါရင်ဆိုလို့ရှိရင်ဖြင့်
သာသမီနဲ့တကွခြေကျွန်တွေကစပြီးမိမိတို့ရဲ့စကားကိုနာခံရတာဟာတက္ကိစ္စဒါနရဲ့အကျိုးကရှေ့ကူးလိုက်ကြပါအောင်သရဒါနတက္ကိစ္စဒါနကာလဒါနကာလဒါနဆိုတာအခါအလျော်စွာပေါ်တဲ့ဝတ္ထုပစ္စည်းကိုလှူတာကျုပ်ကလည်းဟောရင်ဟောရင်နဲ့ဟောပြီးသားကြီးခုမှသိညာတော့အမှတ်မဟုတ်ပါဘူးခင်ဗျားတို့ကဒါပစီဟိုးအရင်နှစ်တွေကနေတူတယ်ဒီကနေ့တော့တရားနာပြိတာဘာတရားဟောမလဲလို့ကိုအေးကလည်းမေးတယ်ဆရာတော်ဥပ္ပောသံလကလည်းပဲမေးပါတယ်ဘာဟောရမှန်းကိုမသိဘဲနဲ့တက်ဟောလိုက်ရတာပဲကျုပ်တော့ဘာမှကိုအစီအစဉ်မရှိသေးဘူးဖရာမနာခါဆုံးနေဆိုတဲ့ဇက်လန်းကတော့ဖြင့်ကျုပ်ရှေ့ပိုင်းနည်းနည်းစထားမှာဖြစ်ပါတယ်ကဲဒီတော့ကောင်းပြီလေရှေ့နည်းနည်းဆက်လိုက်ကြအောင်ဆိုကာလဒါနဆိုတာအခါအလျော်စွာဖြစ်ပေါ်တဲ့ဝတ္ထုပစ္စည်းကိုလှူတာအခါအလျော်စွာဖြစ်ပေါ်တဲ့ဝတ္ထုပစ္စည်းဆိုတာဘာလဲဥမာတစ်ခုမဲ့စဘာပေါ်ချိန်စဘာတူဦးဖျားဖျားပြီးတော့ခေါင်းကြီးတို့စီပေါ်ချိန်စီလှူတယ်ပဲပေါ်ချိန်ပဲလှူတယ်နှမ်းပေါ်ချိန်နှမ်းလှူတယ်နှမ်းပေါ်တဲ့ချိန်မဟုတ်ဘဲနဲ့နှမ်းလှူချင်လို့ရမလားပြိဿစဘာဆံပေါ်ချိန်မဟုတ်ဘဲနဲ့စဘာလူလို့ရမလားဆိုတော့ခမည်းတော်ကရတယ်လို့တော့ဖြေမှာပေါ့ဒါပဲဥဥဖြားဖြားအက္ခဖလဒါနတော့မဖြစ်နိုင်ဘူးဒါကြောင့်အခါအလျော်စွာဖြစ်ပေါ်တဲ့ဒါနကိုကျွတ်တူကာလဒါနလို့ခေါ်ပါတယ်ဒီကာလဒါနကိုလှူလိုက်လို့ရှိရင်ဘယ်လိုအကျိုးပေးတွေခံစားရမလဲအခါအလျော်စွာဖြစ်ပေါ်လာတဲ့ဝိထုပစ္စည်းကိုသုံးစွဲရတဲ့အကျိုးတရားတွေခံစားရမယ်လေမြန်နေပေါ်လာတဲ့ကာလဒါနလူထဲမှာလေမြန်စီးနိုင်တယ်အချို့မိသားမစီးဘူးတာရှိတယ်အခုချိန်ကြီးတထွမဝဘူးတာရှိတယ်ဖောခရီဖောရှာမဝဘူးတာရှိတယ်အခုချိန်ကြီးငငယ်ကနားကိုဝှစ်ချင်ဆင်ကျင်လုံးလို့နားထွန်းပြီးဖောက်ထားတဲ့တချို့မိမငယ်လေးတွေမှာခုချိန်ကြီးငကမ်းမဝရတာရှိတယ်ခေအားလျော်စွာပေါ်လာတဲ့ဒီအတုံးဆောင်နေမဟုတ်စားရခြင်းဒီကာလဒါနခြုံရင်းခဲ့လို့ဒါကြောင့်ကာလဒါနလူရင်ခါလျော်သာပေါ်တဲ့ဝိထုပစ္စည်းသုံးဆောင်ရတယ်သုံးခုပြီးသွားပြီနောက်ဘုန်းကြီးတို့အနုဂိတဒါနအနုဂိတဒါနဆိုတာကသာသနာတော်ကြီးကိုကြီးပွားအောင်ချီးမြှောက်တဲ့အလှူဒါနကိုခေါ်တယ်ကျန်နေတဲ့ဥစတိလကိုလှူတယ်ပုဂ္ဂလဒိဋ္ဌံအဖြစ်ဒီတိုင်းကြီးပုပ်ကိုယ်ဆွဲမထားပဲနဲ့သာသနာချင်းမြောက်တဲ့စေတနာပါရဥမာတခုဒီစာပြောင်ပွဲကြီးကိုလှူတယ်စာပြောင်ပွဲကြီးလှူတယ်ဆိုတဲ့အချိန်ခါမှာလည်းပဲပုပ်ကလာဒိဋ္ဌာမထားရစာပြောင်ပွဲကြီးကိုတို့လှူလိုက်တဲ့ဝတ္ထုကြီးငွေပစ္စည်းအသုံးဆောင်တွေနဲ့စာမေးပွဲအောင်မြင်အောင်ကြိုးစားကြရှာတဲ့တန်ဃာတော်တာမဏေတော်တွေဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်တွေဒီတို့လူတဲ့ဝတ္ထုပစ္စည်းကိုအလှခံပြီးတော့ဒီသာသနာကြီးကြီးပွားအောင်ဒီစာပြံပွဲကြီးအောင်မြင်အောင်ကြိုးစားရင်ဖြင့်ဒီသာသနာတော်ကြီးနေလုံလတ်လို့ထွန်းတောက်လာမှာပဲလို့သာသနာတော်ကြီးကြီးပွားတဲ့စိတ်နဲ့လှူရင်ဒါအနုခိတဒါနချီးမြှောက်တဲ့ဒါနဒီလိုချီးမြှောက်တဲ့ဒါနကိုလှူရင်ဘာတွေသုံးရမလဲကာမကုနေသူဘောဂါရစိတ်ဓာတ်နမတိလို့ဆိုတော့အာယုံငါးပါးကာမဂုဏ်တရားနဲ့ပတ်သက်တဲ့လောကီစည်းစိမ်တွေကိုခမည်းတော်မတောင်းမဲနဲ့မိမိဆန္ဒရှိတယ်လို့သုံးသွင်းနိုင်တယ်။ဒါအနုဂိတဒါနရဲ့အကျိုး။နောက်အနုပဟိစ္စဒါနအနုပဟိစ္စဒါနဆိုတာမိမိကိုနှိပ်စက်လှူတဲ့ဒါနသူတစ်ပါးကိုနှိပ်စက်လှူတဲ့ဒါနအဲ့ဒီဒါနမျိုးမလှူရဘူး။မိမိကိုလည်းမနှိပ်စက်ဘဲနဲ့သူတစ်ပါးကိုလည်းမနှိပ်စက်ဘဲနဲ့လှူတဲ့ဒါနကိုအနုပဟိစ္စဒါနလို့ဒီလိုခေါ်ပါတယ်။တချို့တရားနာပြည်သားကြီးသူများနှိပ်စက်ပြီးတော့လှူတတ်တယ်။အဲ့တော့ဘယ်ချိန်တွေမှာသိရတော့ဆိုတော့ကျွတ်တို့တောင်မူမျိုးကြီးတော်မပြောတတ်ဘူး။ကျန်ဒီကန်စီပေါ့ဗျာကျွတ်တို့ငငယ်တုန်းကအခါကြီးသုံးခါရှိတည်တင်းကျွတ်ဝါဇုဥတကြံတွင်ဒီအခါကြီးသုံးခါကျွတ်တို့ငငယ်တုန်းကတကြံတွင်ဥပုံဆောင်ရတယ်ကျွတ်တို့တော်ဒေသတွေမှာမြို့ဒေသတွေတော့တောင်ဘူးတော့မသိဘူးမန္တလေးတကြံတွင်ကျုပ်တရားပွဲအခမ်းမသိလို့နေတရားပွဲဖြတ်လိုက်သွားရင်ဖြင့်ကားရီတဝုံးဝုံးနဲ့ကျုပ်တိုးမပေါက်သွားတဲ့လမ်းသွားမရလို့မေးကြည့်တော့ဘာဖြစ်ကြတာလို့ကွယ်ရိုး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 နဲ့ရံများဖြစ်ကြသလားဆိုမဟုတ်ဘူးခရားတဲ့ဝင်းဥကားလာဘူးဥပုံဆောင်မဆောင်တော့မသိဘူး
就都到底咱们的家人五五上呢，还是五五上呢？的人就五五上呢？哎，你那里嘛，白龙啊嘛，五五么上呢？你爱那么爱干了他，干了他，我理解吧？五五上家的，哎，你了五五讲多家的，先看家的，怎么样？那些六五的朋友比较哎，你说那边个五五上来嘛啦？哎，来嘛不？哎，搬去嘛都，都接单去。哎，都我单去嘛。就我吃嘛，培养古老年来讲我咱俺到新疆那个接单我咱呢，啊买咱呢，俺呢，五谷上拉下路，一路么看到那边都是我边吃家，啊边吃路，么那片俺要拉路，黑压眼压，黑么压的闹从哎俺这个里够出五谷庄吃吃多家的，五谷上来说咱古老，买那边咋的？接单人呢，路在说他他那孤独，孤独被卖路，提孤独啊，江边围着江岸，培养孤独人家别他那个嘞，孤独人他们不得啥，阿孤独老他们欧背着的，孤独人他们孤独的呀个，我阿这么细的这个，我刚才见那个不得啥，江边围，阿孤独老他们，罗兰那代木么细的。阿古鲁的呀，阿边那的话，阿九贝拉的的呀，这里欧贝子的皮达的，不要你讲好。古鲁讲九贝，阿古鲁皮达的也不要讲着。别讲你古鲁讲九贝，不要古鲁人家个把皮达的来着。阿古鲁皮达的嘞。然后阿里古鲁讲九贝，阿古鲁么皮昂就啥样？阿里罗杜面。阿德古达比了结构丘比了结达因的各地大那牛古人不要干的那清理路面那些路的大那地路口呀在丘面路一旦你不买讲路线哦我敢清理呀就当别在里面的某人非常的白那长夜夜嘛但是个白多为路下那妈妈都妈嘿你跟他妈妈妈不来妈表皮子我告诉你啊狗样露背不得没露来到瓜龙啊开米的嘿嘿看高没了别别高那么露背的人露拉露我那追嘛没嘛露嘛当嘛没哎呀我要没你啊我证明得的啊露的个古人多啊不开比露拉哈半的古嘛后路这样呢别的哎呀都要那些露的咱那些皮多的这都露那的别的跟那边哥哥哥那些路的说的吧哥哥哥那些路的说的吧老爸老爸老爸养路那么的差别的要吧跟着养路别的去找我要吧别的去就没有他们家的人就要站要站我的朝内要的这样我们都有吧哎呀爸比如说老爸养路他们家的人来你的别的一把羊肉我奶奶的肉老把羊肉我奶肉啊这汤片嘛不老露的人那汤片嘛不老露的人东汤片嘛不老露的人所以什么样的一汤片奶奶的屁股那边的老把羊肉我奶奶一汤片奶奶嘛哦风衣馆老把鸡你的嘛可能啊露的人多把鼻子好老把的คนน่ะหลุบี้ซะสู่เรกะโลภะก็เปลี่ยนพี่แล้วตึ้งไปท่าได้ไอ้ถองเนี่ยก็เป็ดซะโลภะกูก็ไม่ไหนตะนานเนี่ยโลภะสู่ละสิดไตพี่แล้วหลุยะไกหลุจริงแล้วไอ้ถองเนี่ยก็ไหนไล่พี่ขะยะดูไอ้ถองเนี่ยก็ไหนไล่พี่ไหนตาก็จัดตันนี้จะหลุมะลุงาจัดตันนี้หลุมะลุดีแต่20ตันอสิตันนี้อ่ะป๋าล่ะป๋าล่ะတော့လက်မကြီးอ่ะต้นฉะไหนตาก็เตเตไหนตาจี้ๆป๋าล่ะเค้าเรียกว่าแลมะก็ทวนชะได้เอานี่มาบ่ฮู้หลูมะล่องไหนตาก็ตระเตยทวนชะได้แลมะโลပြောไปมั้ยโลภะก็ทวนชะได้สุดาอิมตันชินมาไอ้นี่โลภะยันหลูโหอนัยไตไปแล้วหลุนัยอ่ะเอ้ากูกูกูนึกแต่หลุดาดีโลภะนี้เนี่ยฉันยันไปแล้วหลุนิ่มมั้ยส่วนดอสะโมหะมานะทิฐิฐาริฉันยันหลุมั้ยส่วนตันตะยามาเค้าเรียกว่าจิตตุก็อตันอศีอโจไม่ไปไหนมาตัดไม่ชิ้นไม่อโจไป
ဒါတော့ကိုကိုကိုလောဘဒေါသမောဟမာနဒိဋ္ဌိဆိုတဲ့တရားတွေခြံရံပြီးတော့မှလှူပဲနဲ့ဒီအတွင်းအစ္ဆတသံဓမ္မာရှိတဲ့ယန္တူတွေကိုနှိမ်နှင်းပြီးတော့လှူနိုင်တဲ့ဒါနသည်မိမိကိုယ်ကိုမနှိမ့်ဆက်ဖဲနဲ့လှူတဲ့ဒါနလို့ဒီလိုခေါ်ရပိသာကြီးမိမိကိုယ်ကိုနှိမ့်ဆက်အောင်မလားကံမနစ်ဆိုင်ရဘုန်းကြီးတရားနာလိုက်တဲ့အချိန်ခါမှာအိတ်ထောင်နဲ့နှက်ရင်အစိတ်တံပါအစိတ်တံလှူနိုင်မှာမလားခပ်ပြော့ပြော့ပဲလားပြိသာကြီးခပ်ပြော့ပြော့ပဲလားကွက်ကြားဖြစ်သွားနော်တရားတရားကောင်းတဲ့တောင်မှုမျိုးဆိုတော့ဘုန်းကြီးအထူးပြောစရာမလိုပါဘူးနော်အထူးပြောစရာမလိုပါဘူးကံတီတော့ကောင်းပြီမိမိကိုလည်းမနစ်ဆက်ဖဲနဲ့သူများကိုလည်းမနစ်ဆက်ဖဲနဲ့လှူတဲ့ဒါနဆိုတာအနုပါဟိစ္စဒါနလို့ခေါ်တယ်အဲ့ဒီအနုပါဟိစ္စဒါနကိုလှူလိုက်မယ်ဆိုရင်သံသရာတခွင်ခရီးသားဘဝနဲ့ကျင်လျရခဲ့သောမိမိပိုင်ဆိုင်နေတဲ့ပစ္စည်းကိုသက္ကုဓမြသဘုံတကံများလူယူနိုင်ခြင်းမရှိပါဘူးမိမိအားအသက်အန္တရာယ်ဖြစ်လာအောင်မြည်သည့်ပုဂ္ဂိုလ်ကမှနှိမ့်ဆက်လို့မရဘူးအဲ့ဒီကဲ့သို့ခံစားရမယ့်အကျိုးတရားတွေမျှော်လင့်ပြီးတော့သပ္ပုရိသဒါန၅မျိုးသူတော်ကောင်းတွေလှူတဲ့ဒါနမျိုးဖြစ်အောင်လှူရပါလို့အာကဘာရင်းနာမမေ့မလျော်မပေါ့မဆန်သောတတိတရားဖြင့်တံပါဒေထမိမိတို့ကြီးမှန်သမျှလင်းငချောင်းသိမ့်ကုန်ကြမယ်သာသနာပိတ်မှန်ကြီးအတွက်တစ်ဖက်တစ်လမ်းကတတ်ဆွန့်သမျှဂျုံကြိုက်တဲ့အခါမှာလှူဒန်းနိုင်ကြပါစေကုန်သတည်း